ကျွန်တော်ဖွဲရဗျာ rap ဖွဲဆိုတော့ကျွန်တော်ရေတော့ထောတဲ့တိုင်းပဲကျွန်တော် freestyle လေးရင်ရုပ်မယ်နော်ကျွန်တော် freestyle ရွေးချယ်တာရုပ်မယ် so okay open mic come on
So, yo, just open my session. Come on, okay. Ready, you know, freestyle PB, yeah? So, you need to call me. Okay. Yo, bro. My man, bro. Yo, that's a new journey, yeah? New journey. So, I'm going to tell you, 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 I'm going to tell you.
ေးတိုင်းဒီဘဝကလူတွေကလာချလေရက်ဒီတန်ငါချိတ်ခံကြမယ်ဒီဘဝကိုမစားနိုင်နေတိုးပတ်တာဒီတွေကပါတယ်များမကျဲလူမများရလောက်ကိုဖေးရောက်နေတာလေပြန်ကပ်တူတက်ကိုရေချောင်းနေရစိတ်စိတ်ကိုပြေတော့မှာပြန်ထားပြီးတော့ပြည့်ချင်တဲ့အိမ်မနဲ့စိုးပေါ်နေများပြီးတော့ပြန်မယ်ဒီတော့ဒီကလေးနားနေတဲ့ပြင်းနေဟာတချို့ကိုတခါပြီးတော့လည်းတော့ပြန်ရယူနေနေများပြီးတက်ကလိုက်ပါလေလည်းတော့ချင်းချာနောက်ထပ်ဆရာလို့ဆက်ဆုံးတက်သွားပြီးတော့လည်းတဲ့လူတွေကပြေတော့ဟာ I'm broken all my mind. I'm broken all my mind.
I'm gonna be a part of it, yeah, I don't put it down, yeah, I'm gonna stay alive, I don't put it down, yeah.
ਕਿਸੋ ਨਹੀਂ ਕਿਤਾ ਸਾਜੇ ਤੇ ਤੂੰ ਆਪ ਕੋ ਗੰਜੇ ਕੇ ਚਾਹੇ ਹੋਵੇ ਤੂੜੀ ਚਾਲੋ ਵੀ ਮੁਝੇ ਨਾ ਤੇ ਵੀਰੋ ਮੋੜਨੇ ਦੇ ਸੋ ਲੋ ਗਾ ਨੂੜੂ ਜੇ ਬੋਆ ਕੀ ਕੋਸਾ ਕੋ ਮੰਦਾ ਹੈ ਬੋਝਾ ਦੇ ਲੇ ਸ਼ੇਅ ਕੇ ਐ ਪੀ ਸ਼ੇ ਕੋ ਲੈ ਜੇ ਗਾ ਨਾ ਸਾ ਇਸਾ ਗੇ ਨੀ ਜਾਨ ਸੋ ਮਾ ਜੇ ਗੇ ਲੇ ਮੀ ਬੋਟ ਮਾਮੀ ਨਾ ਮਦੇ ਤਾਵ ਬੁਲ ਨੀ ਬਚਾ ਦੇ ਚਾਲੋ ਇਹ ਜਾ ਕੇ ਮੇਲੋ ਲੈ ਤੋ ਤੇ ਚਾਪ ਨੇ ਜਾ ਦੇ ਸੇ ਮੈਂ ਤਾਂ ਪੀ ਸਾ ਸ਼ੇ ਨਾ ਸੇ ਵੀ ਤੋ ਆਈ ਨੋ ਦੇ ਜੇ ਕਾ ਸਾ ਲੋ ਦੇ ਲੇ ਚੀ ਆ ਦਾ ਨਾ ਮਾ ਹੋ ਗਾ ਸੋ ਵੀ ਜੀ ਵਾਲਾ ਤੂੰ ਨਹੀਂ ਸੱਚ ਸੱਚ ਯਾਰ ਹੈ ਤੂੰ
ို့တွေကကုန်ရွှေဝဲအာနာပတ်စံတွေကိုဥပဒေရဲ့တတ်မှာတည်ပြီးတဲ့ကနေမြမတော့စုပ်ပြတ်တတ်ပြီးသူ့လိုပါတဲ့ဆံမနာကြောင့်ချင်းလူလက်စားတွေမပြတ်နေတဲ့သူ့အနေနဲ့ပြတ်တတ်အောင်ပြင်းပြီးရေချုပ်တဲ့စင်ကြီးတဲ့ပြီးလို့ဒီပေးလိုက်ပဲသူ့ချေပဲရမလာပြီသူ့ကိုသူ့ကိုရန်ကုန်ကမအားတိုင်းသူ့ကိုဖယ်စစ်ဖို့ဒီရှေ့တန်းတော့ပေါ့တဲ့တော့ဆုံးသူ့ကိုတော့မှမူရစ်ဖယ်မြမောက်ကဲစကောက်ပြင်းမြတ်ပါဆိုရုံပြတ်တော့ပြင်းသူတို့ရဲ့သူတွေကဘူးလာမာတာယူရစ်ဖယ်စစ်ဖို့ဒီရှေ့တန်းတော့ပေါ့တဲ့တော့ဆုံးသူ့ကိုတော့မှမူရစ်ဖယ်မြမောက်ကဲစကောက်ပြင်းမြတ်ပါဆိုရုံပြတ်တော့ပြင်းชีกรอบสอโอเคကျွန်တော်တို့ကျွန်တော်တို့ခုနဖြုတ်သွားတဲ့ဘဲနဲ့မယ ठी နက်လို့ခေါ်တယ်เนาะရောက်ရောက်ရောက်เนาะသူလည်းပြည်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 ရပါလေစိုးကျွန်တော်နောက်ထပ်ရပါတယောက်ရှိသေးတယ်ဗျာဒါခင်ဗျားတို့မြင်ဆောင်းချိုက်သွားတယ်စိုးကျွန်တော်နောက်ထပ်ခေါ်ချင်တာတော့ကျွန်တော်ရဲ့ရပါပေါ့ပေါ့Oh, oh man. Hello, oh, man. Thank you.
Yo, yo.
ဟုတ်ကဲ့ငိုအောင်မယ်ယောယောจับวันเน่จับวันเน่จับวันเน่จับวันรู้จับวันเน่အတားရောက်ဖြူမဲလူမျိုးပါတော့ခွဲပဲပေါ်လာတယ်လို့တာကြီးရဲ့နောင်နာကဲတစ်ခုမှရဲရဲတောင်းလာမဲ GMC အကြောင်းခမရမသိပြီနည်းနည်းတော့မှကဲမဲဘာကြောင့်လဲနဲ့အောက်တော့ပြီးရစီအိုက်ဖြက်ဖြက်ချောက်တယ်ကိုရောက်ပါနဲ့
太乱，恐怕都快灭。不不不不不，这次我不不留在天气，留在门第，不在天气。地的话把送来刀刀，麻烦全把地的带着机票票告。哎呦哎，你家里把大爷的车里压，那包里背里骂，俺来是给你大爷，没背的进去爆热。Yeah.
me play type shit. It's not a story, I don't say feel my baby type shit. Thank you, that bitch, you don't play me, my baby type shit. And these are quick. Rap game, have the time, use the memory. Memory, people, man, get in the energy, hit. Look at all green shit, ask why it's a better take. Memory, people, man, get in the energy, hit. Look at all green shit, ask why it's a better take. Produce a bomba, mi pare offesce tona vida. Che qua, droga giga, la prima donna cintua. La mia è droga biblia, qua è una cosa vida. Uchi, usi il vera, jubile vera, usi il vera, usi il vera, jubile vera, lo è ma. Po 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 po. I'm gonna do it, who's gonna move, you're flippin' shit, guy, that's better than that one, you move. My ride, Sean and crew. Those in the army move, those in the lab, but why we feel like it? Hey, I'm gonna do both, you be the support, you ever feel like it? Like I'm out of fear, man. If I do me, you'll make all me, say I don't need you. Leave out, beat out, drop it, leave out, nip out, fuck, chin out, shit, yo. My methods are all reload. Track, pulling, pull, I'm pulling, my fucking show, yo. Yeah.
ောက်ချင်းဒီလာရောအဲကျေးဇူးတင်ပါတယ်ဟိုရာသီဥတုလည်းမကောင်းမဲ့အဲနေရာဒေသလည်းမကောင်းမဲ့တကယ်ကျွန်တော်တို့လည်းသူစီးရောပြည်တဲ့အတွက်ကျေးဇူးတင်ပါတယ်အပုကာဟိုးလေကြွားရှင်မဒီပင်နေတဲ့ဒိုးဒီကဘာအစီထူရဖို့အတွက်တန်းစီစောင့်ဆိုင်ပြီးတော့စိတ်စည်ရတာတိုးနေကြတယ်အခုချိန်မှာစောင့်ချမ်းသာသွားတယ်မဲလို့တွေကဖျက်တဲ့ဒုက္ခရောက်နေတဲ့ပြည်သူကျွန်တော်တို့ရှိုးနေလားဘာဖြစ်စမိုက်မယ်ဒီမိုးရေချားပါတော့ပါပါမလားပါပါ Yeah ကြောက်ကြားစင်အဲ့ဒါဆုခဏလေးနောက်တစ်ယောက်လာဆိုကျွန်တော်ခုလာမယ်ကျွန်တော်ကောင်တကောင်ရှိတယ်ကောင်းလဲဆောင်းချင်မြောက်ပါမှာရှာကြည့်တော့သူသူနာမည်က flash come on my man yo ကျွန်တော်ဒီတစ်ချိန်ကထွက်သေးဘူးဒါပေမဲ့ဒီပွဲမှာစိုးမယ်တောင်းညမ်းမယ် yeah ကျွလိုက်တော့ကုထွက်လိုက်တော့ကျရဲကျရဲစစ်ကျွတ်အဲ့ဒါလည်းပဲThank you.
ဒီတစ်ချိန်ကခုနကျွန်တော်ရှိရမှာဆိုတော့ကျွန်တော်ကိုကိုထိုင်းနေတဲ့အဖြစ်ကျွန်တော်ရှစ thank you.
Thank you.
ရောင်းမင်းလေးတော့ကောင်းပြီ။အခုစဟဲမှာချဲ့ရရမှာနဲ့။အိုကေမြိုင်းပြော
ပရိသတ်ရပင် YouTube မှာလည်းကျွန်တော်တင်ထားပါတယ်လို့ကြည့်သူမှန်လို့မြင်ရပါတယ်တို့အမေမိကောင်းချမ်းမရှိပါရဲ့လားအစိုးရဆုံးအထီနာခဲ့ရတဲ့အနာဂတ်တွေအတွက်ချီးစားရတဲ့တတိယနဲ့သာစာရေးလိုက်ပါလေလုံခြုံပေးကင်းလို့ချမ်းမှာပါစေကျွန်တော်ကတော့အမေတည်တဲ့အတိုင်းပဲမေးအိမ်နဲ့တန်းကွာကအဝေးကြီးဝေးတဲ့တိုင်တပါမြေမှာရုံးကန်လှူရှာချိုးစားခြင်းကိုရှိမှန်းချက်အိမ်မက်တွေတော့သကောင်းရဲ့အိမ်မက်လို့ဟိုးတော်ဖြစ်စံသားနဲ့ဘဝထက်တူမချတဲ့ကိစ္စတွေရင်မကြည့်တော့ဘူးမိသားစုစာဝတ်နေရေးဆိုပြီးတစ်ခါတလေတွေးပြီးတော့ယူချင်တယောက်လို့ကြောင်သွားတယ်သကောင်းညရဲ့အိမ်မက်တွေထဲချအဆုံးသူရဲ့ကောင်းရဲတို့ကကျွန်တော်ကိုလာပြီးဆောင်ကြတယ်မလုံးကြုံတဲ့လက်ပြနဲ့ကျွန်တော်ဆက်မရှင်ချင်ဘူးဒီနောင်တာထဲဒါကြောင့်ပါပဲဘလောက်ပြိုလဲခြင်းပစင်တန်ပါရောင်ဆောင်ထားတဲ့ဒီလာလဲရင်လာတွေလိုပဲအင်ကိုပတ်စမပုံနိုင်သေးဘူးရင်လာတွေလိုပဲဖေးစေးကူဘူးပတ်စမပုံနိုင်သေးဘူးရင်လာတွေလိုပဲဒီပါလေးချူရှင်ဖို့ပတ်စမပုံနိုင်သေးဘူးရင်လာတွေလိုပဲဒီပြားမမပုံနိုင်သေးဘူးမိသားစုတောင်းတဲ့ခြေပုံပင်မဲ့ကျွန်တော်ချစ်တဲ့တရားစရာကျွန်တော်တို့နိုင်ငံငယ်လေးအတွက်တော့တာဝန်ခြေပုံစေခဲ့လို့ဖေနဲ့မိကိုခြေစူးပါပဲတောက်ဖို့ကိုရလို့ပြည်သူရဲဘော်တွေကလည်းနေပြူပါရဲ့သူတို့တွေအတန်းနဲ့ခန္ဓာတော်စကြေးရဲ့ဒေတာသူတို့တွေနဲ့ရှင်လိုက်ရင်ကျွန်တော်တို့ပေးရတာအသေးဖွယ်လေးပါအဲ့ကပါလေအလုံးနဲ့တတ်တည်ပြဖို့အတွက်အချိန်ပိုစင်းတော့မယ်မကြခင်ရောက်ပြီဟာတနိုင်ငံလုံးမှာထိလို့ခင်းတော့မယ်လုတ်ချင်ပါလေ။ Okay ကျွန်တော်ကိုတခုလိုက်ကူညီပေးပါတော့။ When I say fuck you say me all night. Fuck me all night. When I say fuck you say me all night. Fuck me all night. Okay ဖြုတ်မယ်။ Generation Z လို့ဒီအမည်ရပါတယ်။ Okay ကျွန်တော်တခါမှဒါ show ပဲမှမဆိုဘူးပေါ့နော်။ဒါလွန်ခဲ့တဲ့တစ်နေ့ကထွက်ခဲ့တဲ့တစ်ချိန်ဖြစ်ပါလေ။
Yeah. Oh. Generation Y, Generation Y, Y 的 Z 过 Z, Generation X 连麦过电下机 ，Generation Z 熬过木瓜机，气断的你们 Generation Z， 真老多个 Generation Z 呀 ，TSS 阿拉西过带头开大机呀，真老多也背上无敌铁路眼的机甲，大家出动别那么 Generation Z 呀，阿弟莫给是带过来嘛，真多没人把的，有阿坤也带过来嘛，真多没人把的，俺也偏心来嘛，真多没人把的，阿吉都塞过套卡弄个真多没人把的。人家说三大大概懂个讲过大的皮肚安那皮肚变变追着单队那都无上给他写手那都过少年哦不会给他的写手不会给他的写手我爹爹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 我现在脑壳拽 Generation Y Y 的西部车 Generation X 连麦过电下机 Generation Z 跑过梦啊机器快点你把 Generation Z 前老人家 Generation Leader TSS 阿那先过带头给他记得趁老路也比上目的铁路也那么低价大家出动飞来他们 Generation Leader 路有也说要给他提步俺都准备动笔没动笔的提步俺都提炼那个配空手那个路也秒练钱俺困得起来的钱会多比熬青年的保持还给我钱数那么高呼还高呼还高呼不丢那个也多美走迷线路你走路线让你受下看点吧花生路都没压不住个边欧边挂着摸不住个边欧减少欧级感觉边斗大妈的为难的边欧不到钱追的 tomato looks 奶奶到烂片路飞街没到钱路也送三千块那么三个地点高斯别的话多来也高给他们怕呢为难洗澡为难到偏爱用This is free for change, an age for heal or hell, I, and N for India. Mani ga aza to myo de ga baji ga. Hoke chino ga aza li myo myo ga se a chi ya. Dine ga ma man diya say tue, de ge ba jen ya say tue. Dan diya ni say yo ga am nan noa say tue. Ki chong mo ga ya tien za chi say. Ta diya man diya mi pa de ge ga ta ma tan ba bre de ba bia. Generation Y. Y de si mo chi. Generation X.连麦过电下机 ，Generation Z， 跑过梦的机器，快点你们 Generation Z， 这么多个 Generation Leader，TSS 阿拉先过带头给他记下，这么多个第三目的铁路眼的地下，大家速度飞的那么 Generation Leader。要干什么都还有用的魔法，天天练练枪，我搞不蒙住木兰高枪，中国兵也天天蒙面破卡都卡都卡，所有人家谁有那么劲，我都弄过矿。红的黑的，今天咱的大人玩热闹，咱的不爱心的苦下天的，蒙古个破垃圾呀破呀，比我们台台的炮个山山给的了，你敢过来别给的奶奶爸爸。山山的呀，牛牛的热闹，他对谁不牛牛的，这样少练不累，那地干地呀嘛个谁看你个不光给了你来嘛，会看你个毒呀，赶紧往那边看你的脸敢拍照，谁看毒呀那个得看照。这个是宣布苏家军的humanism 落地了。
ုလုံးကိုပြောင်းပြလာမယ်တွင်းနဲ့ခဲရဲ့ကြောက်ရဲ့ရှင်သာခဲတာမို့မအိမ်မက်ရဲ့လေးကစားပြီးမိစတူအချောင်းပုံလေးစားအောင်ကတော့ဆွဲပြီးပေါ်မှာချောင်းတင်ခန်းစားလို့ဇာတိုင်စလုံးဒီကောင်ကလေးရရှိတော့ကလုံးတစ်ယောက်ဖြစ်နေတော့ဒလောကလုံးကမှန်နေတော့သူခံရင်ချားတဲ့ကဘာမှသူ့ကိုတော့မမဘူးသူသားရဲ့များစုတတ်တာချားတော့ရှားလို့တိုင်ကဲစူတောင်းလို့ပြည့်ဒီမပြည့်ရဲ့ဒီရှိတော့ဆဲရတယ်အဲ့ဒါပြတ်သူဒီလိုမျိုးဘွားခေါ်နေတာတော့ကတော့စားလို့နေတာဆိုမှာပဲအဖြစ်ကကုမြင်ကပကလာကစားလဲဆိုလို့ပြတ်သူဒီကဖြစ်ဒီမှုကဖြစ်ဖြစ်လာရှိလာငါအိပ်ပါကိုဆိုရတဲ့ဖန်ဆင်းချက်ပြားဆိုတဲ့ပုံကလေးကဘာလို့နေချာဒီကောင်ကမှမင်းစင်ချင်တော့ပြပါကိနေလာမဝိုက်တာဒင်းနေလာအဲ့ကြတဲ့ပြတ်ခဲရဲ့သားနဲ့လဲချဆုံးနေချငါရှိတဲ့ရှင်းတဲ့မှာငါစိတ်နဲ့ဖိဝိကြီးဟာတဲ့ဒီကောင်ကိုမြင်ချတော့လည်းကစားစီချင်ဘွားလို့ပြောနေချင်လိုက်လို့ပုံချက်စီမနေရုံချပန်ကြီးလုံးသားရဲ့ဘာလို့တာကြည့်ရကြည့်ရတဲ့ငိုချတဲ့ဒီကောင်ကလူလို့ခဲတဲ့ဝေါ်မှာလို့ခဲတဲ့ဘိုင်းကိုခဲတာအချာလို့မိဆိုကြည့်ကိုကြည့်ဆိုဒီနေဦးရဲ့ကတည်းကတည်းကတည်းကညစမ်းနေတော့အားလည်းဖြစ်တဲ့ငါကိုချီးဆိုမောင်ကွာကကွာတောင်းဆွမ်းပြချအောက်တန်းဘွားကိုပဲဇွာချပြစ်လိုက်ကနေမို့你告诉我最重要的你让你妈给了我哭泣面我都怕悲伤的你不信我的脑你告诉西瓜一个片而且你也不给清楚你家要送不送的为什么你说的我妈不给不信的阿叔给你打快过过过给阿姨给我挖的哭泣再叫人放下口你打的手机中而且在公营的情感哭过杀哭给再把你哭呢带出来搬上楼拉好了现在把细细的那 AI 塞口给我突然把你都要跑跑说的你在哪里下你给我再慢走呗再慢慢再口给我要是走跳那说我看见你的笑，看你把他一个人的个别的把你我不发就别别别不记得阿妈不发心慌忙的走了，不求真心的想着人家黑了，没事我打呼。我三个外周，他看那周管他看，你看风沙桥，他听我过来三年养狗，那小马干了你牛皮干，干了你瘦皮干，心里装的那个卡的，男人一来都皮干，心肝心里装的皮蛋糕，苦水钱来不跑脾气，都装的心肠高，说皮蛋糕。啊，皮蛋糕，干了你牛皮干，做那个皮干不干，是我弄的，心中的都是皮干，心里装的光，心里装的光，有的是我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 。你路大把鸡在把马路阿路上的油炸大鸡我祝你木林两个开把秀发大鸡杜炸大鸡爱的不杜发大鸡马把面的收入中价讲戏给杜发讲戏老把老把摸好的哈杜炸讲戏杜平的杜杜是听不准马路阿路杜炸大鸡还是多要你不能顾我不要给没人我没想起来的那也路大把鸡呢哎其实我们讲话就是就是要给你们说没有我没有嘛这种一条船里然后我用上完这一点上完卖了一个片子吧谢笑笑笑这种然后放进来也有戏剧也票有吗然后可能要哭哭散没有看到的然后哭散没有看到的嘛所以这种 Rapper 的 session 这种地方都不爱看到的